အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါအခုပဲဒါဘယ်လိုပြောမလဲလာလီဂါပွဲစဉ်အဖြစ်ဘာဆိုနာအသင်းနဲ့ရိုင်ယိုဗလာကာနိုရဲ့ပွဲပြီးသွားတယ်ပြီးတော့မှတစ်ဖက်မှာပါရီစင်ဂျာမင်ရဲ့ပွဲကိုလေတစ်ပွဲကန်သွားတာပေါ့လေအဲ့ပွဲတစ်ပွဲပြီးသွားပြီးတော့ဥရောပပွဲတွေပေါ့လေဥရောပပွဲတွေမှာအခြားဦးအီတလီဘက်ကစီးရီးပွဲစဉ်တွေပါတယ်နောက်ဒါ PSG ပွဲရဲ့တစ်ဖက်ကဒီဘာဆိုနာပွဲပေါ့လေဒါဥရောပပွဲတွေပေါ့လေကျွန်တော်ပရီးမီယာလီကတော့အားလုံးသိထားတဲ့အတိုင်းမန်ချက်စတာစီးတီးဂိုးပြက်နိုင်အာစနယ်ဂိုးပြက်နိုင်ပြီးတော့မှမန်ချက်စတာယူနိုက်တက်ကဒါဒီဘယ်လိုပြောမလဲအပွဲအခွင့်မှာအခုဘရန်ဖို့ကိုဒါ၄ဂိုးပြက်နဲ့ရှုံးသွားတာပေါ့ဆိုတော့ကျွန်တော်တို့ဥရောပဘက်ပွဲကိုကြည့်တဲ့အခါမှာဥရောပမှာတော့ဒါလာလီဂါပွဲစဉ်၃ပွဲကန်တယ်၃ပွဲမှာဒါခြေစွမ်းပြပြီးတော့တော်တော်လေးကောင်းသွားတာကဥနိုက်အမ်ရီရဲ့ဗီလာရီယယ်တင်းပဲနိုင်ပွဲရပြီးတော့မှကက်တလန်၂တင်းလုံးတည်ကြသွားတယ်ဆိုတော့ဘာဆိုနာတင်းကအင်ကွက်မှာဗယ်လကာနိုနဲ့ကန်ရတယ်ဒီနေ့ပွဲမှာသူတို့ကလာလီဂါမှာရေဂျစ်တာလုပ်ထားတဲ့ကစားသမားတွေကလေဝန်ဒေါစကီတို့ရာဖီညာတို့ပါလို့တိုက်စစ်ပိုင်းမှာဒမ်ဘေးလီနဲ့၃ယောက်ပွဲထွက်လာတယ်။ကွင်းလန်မှာတော့ဂါဗီရဲ့ပက်ဒရီရဲ့ဆာဂျူဘူစကက်ရဲ့ပါပြီးတော့ဖရန်ကက်စီမပါလို့ခန်းစစ်မှာတော့ခရစ်စတန်ဒါအန်ဒရီယာခရစ်စတန်ဆန်နဲ့အဲရစ်ဂါစီယာကိုတွဲပြီးတော့မှတောင်ပံနေမှာတော့ဂျော်ဒီအယ်ဘာနဲ့ဟိုပေါ့အရာဟိုကစားတာဗောလေ။ရာယိုဘလကာတို့မှာတော့ဒါဒုတိယပိုင်းမှာဖယ်ကာအိုပေါင်ကစားလို့ရာယိုကဒီမန်ချက်စတာယူနိုက်တက်ကိုပရီစီဇန်မှာတည်ကန်ခဲ့တဲ့ခြေစွမ်းတိုင်းဒီနေ့ဘက်မှာလည်းခန်းစစ်တော်တော်လေးကောင်းတယ်ဘာဆိုနာကဂိုးသွင်းခွင့်နဲ့ရတယ်ရတဲ့အခွင့်အရေးတွေကိုဂိုးသမားကလက်စွမ်းပြကာကွယ်သွားတာလဲဘာဆိုနာကန်ဖိုးသွားတာလဲပါတာပေါ့လေဒါကျွန်တော်တို့ဒါဒီဒီပွဲမှာဘာဆိုနာနဲ့ဂျင်ဆိုင်ရတဲ့ဒီရိုင်ယိုဗလကာနိုရဲ့ဂိုးသမားကဒီပွဲရဲ့အမန်တော်တမန်ဆူရသွားတယ်တပွဲလုံးမှာအကောင်းဆုံးလက်စွမ်းပြပြီးတော့ဘာဆိုနာရဲ့တိုက်စစ်ကိုကြင်ကြင်ခံပြီးတော့ကစားသွားတာပေါ့လေဘာဆိုနာသင်းကဒီဒီပွဲမှာထုံးသန်တိုင်းသူတို့ရဲ့ဘောလုံးပိုဇီရှင်80ရာခိုင်နှုန်းလောက်ထိတောင့်တင်းပြီးတော့ဖိထားပေမဲ့လေဟိုဘက်ခံစားကြအောင်မဖောက်နိုင်ကြံစည်အားအရာပေါ့လေဒါအခုဘာဆိုနာမှာဒီရေသွင်းမြင့်တဲ့ကစားမတွေများလာပေမဲ့ဂျာဗီအနေနဲ့ဒါပွဲအစမှာလည်းပေါ့ကျွန်တော်တို့ expectation ကဒီပွဲရတယ်ကောင်တေချာပေါက်နိုင်မယ်ပေါ့လေဘာလို့ဆိုရိုင်ယိုလည်းဖြစ်တယ်ပြီးတော့မှလာလီဂါမှာဘာဆိုနာပြည်သက်တည်းအပြည့်အဝနဲ့ဒီပွဲကိုအာရုံစိုက်ထားတယ်ဒါပေမဲ့တကယ်တမ်းကျတော့သူတို့ struggle ဖြစ်တယ် struggle ဖြစ်ပြီးတော့ဂိုးမရှိတေချာသွားတယ်ဆိုတော့ဂျာဗီဟန်လန်တွတ်တဲ့တတော်ကိုစိတ်ပြက်စရာဖြစ်လို့ဖရန်ကီတီအောင်ကတော့ဒုတိယပိုင်းမှာဝင်လာတာပေါ့လေဒုတိယပိုင်းမှာဆိုရင်ဘာဆိုနာ5ယောက်လေးတယ်အဲ့နေရာမှာဆာဂျူရောဘတ်တိုကဒါခရစ်စတန်ဆန်နေရာမှာဝင်နေအန်ဆိုဖာတီဝင်နေအဲ့ဒါကရာဖိညာနေရာမှာဝင်နေပြီးတော့မှဖရန်ကီတယောင်ကဂါဘီနေရာမှာဝင်နေအဲ့ဒါကပထမ3ယောက်ဝင်တာပြီးတော့မှဖရန်ကက်စီကဖက်ထရီနောက်အဘမီယန်ကတော့ဂျော်ဒီအယ်ဘာပေါ့လေဆိုတော့အဘမီယန်လည်းဒါလေမန်ဒေါစကီရောက်လာတဲ့အတွက်ကြောင့်တော်တော်လေးတိုင်ပတ်သွားတယ်ဗျာသူလည်းအရင်တုန်းကဆိုရင်ဥဆောင်ကစားနေရတယ်အခုတော့သူ struggle ဖြစ်တာပေါ့လေဒါပေမဲ့လည်းဘာဆိုနာကသူ့ရဲ့အဖွင့်ပွဲမှာတင်ဒါအင်ကွက်မှာရိုင်ဗလကာနောကိုဒီကကစားမားတွေအကုန်လုံးနိဗပါရဲသားနဲ့ဂိုးမရှိတေးကြသွားတယ်ခွန်ဒေးကတော့ရေစာမလို့ဒေးတော့မကစားဘူးပေါ့လေဗီလာရီယယ်ကတော့ဗလာဒိုရစ်ကိုအဝေးကွက်မှာ3ဂိုးပြတ်နိုင်တယ်အိုက်ပွဲမှာတော့ဒါဗီလာရီယယ်ကတကယ့်ကိုဒါခြေစွမ်းပြပြီးတော့နိုင်ပွဲဆက်လို့နိုင်ပွဲရလို့ Unai Emery တို့အဖွင့်ပွဲကောင်းသွားပြီးတော့ Espanyol နဲ့ Celta တေးကြတယ် Italy ဘက်မှာတော့လက်ရှိ Champion AC Milan ကအိမ်ကွက်မှာ4ဂိုး2ဂိုးနဲ့နိုင်သွားတယ် Udinese ကိုနိုင်တာသူပြင်း AC Milan ကတော်တော်လေးကောင်းသွားပြီဗျအရင်လိုမဟုတ်တော့ဘူးဗျာတော့ကိုတည်ငိမ့်နေဒီနေ့ဘွဲမှာဆိုရင်ဒါ AC Milan အသင်းကတိုက်စစ်အစွမ်းပေါ့လေဥဆောင်ကိုပေးလိုက်ရပါမယ်နောက်ကလိုက်ကစားတဲ့ Milan ကဒါလွယ်လွယ်ကူကူနဲ့ပဲဂိုးပြတ်နိုင်သွားပါတယ်အဲ့ဒါကတော့ Theo Hernandez ကပက်တဒီနောက် Ribic ကတကူနဲ့ဒုတိယပိုင်းမှာ Brian Diaz နဲ့နောက်ပွဲပြီးကနေမှာ Ribic တကူသွင်းတာပေါ့လေစုစုပေါင်း Milan နေနဲ့၄ဂိုး၂ဂိုးနိုင်တယ်ဒါပေမဲ့ပြောချင်တာဘာလဲဆိုတော့ AC Milan အသင်းကလက်ရှိနီးပြားသေးလက်ထက်မှာအရင်လိုမဟုတ်ဘူးတော်တော် quality ကောင်းတာအရင်သွင်းမြင့်ကစားမတွေကစားပုံကောင်းတယ်ကစားဟန်ကောင်းတယ်တည်ငိမ့်ကြီးနဲ့ပဲနိုင်သွားတယ်မီလန်ကဂိုးပြတ်နိုင်တဲ့ချိန်မှာအတ္တလန်တာကဆန်ဘူဒီယာကိုထုံးစံနိုင်အတ္တလန်တာကလည်းကြစ်လစ်မှာကြောတဲ့အသင်းပြီးပြီးနိုင်ပွဲရပေမဲ့ဒါလက်ရှိမှာတော့ဒါဆီမျိုနီအင်ဇာဂီရဲ့အင်တာကနောက်ကျဂိုးပေါ့လေဒန်ဆယ်ဒန်ဖရီးပေါ့ချယ်ဆီကလိုချင်နေတဲ့ဒန်ဆယ်ဒန်ဖရီးရဲ့အင်ဂျူရီတိုင်း65မိနစ်ပြည့်သွင်းဂိုးပေါ့လေရိုမယ်လိုလူကာကူကတော့အီတလီရောက်တာနဲ့ပဲ2မိနစ်တွင်းမှာဂိုးသွင်းတယ်ဟိုဘက်ကပြန်ချေပြီးတော့မှဒါပွဲပြီးကန်ဒီအင်ဂျူရီတိုင်းမှာဒန်ဆယ်ဒန်ဖရီးသွင်းလို့၄ဂိုး၂ဂိုးနဲ့နိုင်တယ်လေနှစ်ဂိုး၂ဂိုးနဲ့နိုင်တယ်ထူရီနိုလည်းနိုင်ပွဲရတယ်ဒီနေရာမှာကျွန်တော်တို့ဒီတခြားပွဲတွေကိုကျွန်တော်ကြည့်တဲ့အခါမှာဒါပြင်သစ်ဘက်မှာတော့မိုနာကိုပွဲကတည်ကြပြီးတော့ပဲရစ်စိန့်ဂျာမင်ဂိုးပြတ်နိုင်သွားတာပေါ့လေဒီနေရာမှာကျွန်တော်တို့ဂျာမန်မှာဆိုတော့ Eintracht Frankfurt က struggle ဖြစ်နေလို့ Bayer Leverkusen လည်းရှုံးသွားတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်ပြောချင်တာက PSG ပေါ့လေ PSG ကအခု Neymar Mbappe နဲ့ဒါ Messi တို့၃ယောက်တိုက်စစ်အတွဲပေါ့လေခါတိုင်းတိုင်းပဲ Slavia နေရာမှာဒီ Mbappe ပါလာတယ်ဒါဒီနေ့ပွဲမှာက own goal လည်းပါတယ် twin goal တွေလည်းတွေ့ရတယ် offside goal တွေလည်းပါတယ် VAR လည်းပါတယ် penalty လည်းပါတယ်အားလုံး everything ပါတာပါ Kylian Mbappe တကူ twin တယ်ပထမ penalty ရတယ်ဒါသူကိုယ်တိုင်ပဲကြော်ဖြတ်ပြီးတော့မှ penalty ရတယ်အဲ့ penalty သူ miss ဖြစ်တယ်ပြီးတော့မှဒါ Neymar goal twin တယ်ဒါ Neymar goal twin တယ်
ไอ้ในนี้มากูเดินไปโดนมาพี่เอชิกาท้าวชาวกูจะได้ชีสวันพี่ไปโดนมาถ้ากูเบียดตัวเราบ่เลยถ้าที่นี่บ่มาเก้าตรงกระซาบ่เราถ้าท้องจะได้บ่ถ้าที่บลูบอมเนี่ยที่นี่มาบ่เลยนี่มากันสู้ว่าเราฮัทริยาดีเลยพี่ตุ้งกูตัวเลยเนี่ยมาสิไปเลยจะฟลิปเลยก็ต้องกูเก้าเนี่ยทำไมเลยกันสู้ตัวไปโดนฮัทริยาไม่ลงก็ทีอัมบาเปลากินบาเปลาดิเตียวลูจูนี่เลยว่าอะไรเนี่ยไปกูไม่เอาแมสซี่อะไรกันสุดอ่ะตู้ยาฟรีกิโกคุณต้องมาเกล้ารู้บารู้บ่ได้อัมบาเปก็ถ้าปัตมาฟรีกิโอปัตติยาเลยปัตติมวยมูแต่มาโฮบักก็องค์กูตีบีโดมาปัตมาไปปีกันนี่มานี่มาก็ปัตติกันนี่ทีนักกูเปียยาวตัวเนี่ยแล้วดูดิอาไปมาไปโฮบักก็กูเปียตีบีโดมานี่มาตะกูตัวเนี่ยแล้วนี่มาลงอ่ะแมสซี่ไปไล่ได้ลงอ่ะวีอาร์เปลี่ยนชีพผิดตัวไปแล้วมาลูซาวนล่ะเนี่ยวินาสชั้นเช็คก็เลยปฐมาทุ่งที่เจ็ดมาเลยเนาะตะกูยาตัวละปฐมาทุ่งที่เจ็ดปฐมาทุ่งวินาบีจีปฐมาทุ่งที่เดียวมากูยาไปแล้ววินาสชั้นเช็คจะเอาเลยกูยาเลยสรุปพีเอชีในบัวยาเลยบาสุนาตีจ้าไปแล้วมาถ้าอุยอปปะมาโรเอซิมิลันอินเตอร์มิลันในตัวมาเลยถ้าก็โรอิตาลีนั่นถ้าก็โรถ้าอุยอปปะบัวได้จังเดี๋ยวจะไปแล้วมาอารมณ์เจดีจะมาจ้า